ကျွန်တော်တို့ channel မှာ chocolate တွေရင်းမဲ့နေပြီဖြစ်တဲ့အတွက်ကြောင့်ဒီနေ့မှာတော့ chocolate တွေတောက်ခုဖို့အတွက်အားလုံးကိုကျွန်တော်တို့ channel ကိုခေါ်တော့ပေးချင်ပါတယ်။တိတ်မကြောက်ဘူးဆိုတော့ထမင်းတော့ထုတ်သွားမနေတော့ပဲအစာပြေ coffee လေးတောက်ဖို့အတွက် Premier Coffee လေးတစ်ထုပ်လောက်တော့ထည့်သွားလိုက်ပါမယ်။အားလုံးသိပြီကြပြီလားမသိပေမဲ့အခု Premier ကနေပြီးတော့တကယ် coffee စစ်ခါတက်တက်အရသာလေးနဲ့ drip coffee ဆိုပြီးအသစ်ထုတ်ထားပါတယ်။ကျွန်တော်တို့ channel ကိုတော့အရင်တစ်ခေါက်ကလည်းခေါ်တော့ပေးပူပါတယ်။ဒါလေးကတော့ကျွန်တော်တို့လေဆောင်တဲလေးဖြစ်ပါတယ်။တဲဝရရောက်ချင်းမှာပဲ chocolate တွေတောက်မခုခင်ပြန်လာရင် coffee လေးဖြုတ်ဖို့အတွက်ရင်တွေအိုလေးကျူပြီးတည်ထားခဲ့လိုက်ပါမယ်။ chocolate ဒီလိုလူသိများတဲ့အတွက်ကြောင့် chocolate ဒီလိုသုံးလုံးပေမဲ့တကယ်တမ်းမှာတော့ chocolate လုပ်တဲ့အသီးမဟုတ်ပဲ chocolate ထဲမှာပါတဲ့အစစ်အဆန်အခွန်မာသီးပဲဖြစ်ပါတယ်။ကျွန်တော်တို့ chocolate စားတဲ့အခါမှာသူ့ထဲမှာပါဝင်တဲ့မြေပဲလို့အခွန်မာအစစ်အဆန်လေးတွေကိုစားဖို့ရမယ်ထင်ပါတယ်။အဲ့ဒါတွေကတကယ်တမ်းမြေပဲဆန်လေးတွေမဟုတ်ပဲအခုမြင်တွေ့နေရတဲ့အသီးရဲ့အစစ်အဆန်လေးတွေသာဖြစ်ပါတယ်။သူ့ရဲ့နာမည်အရင်ကတော့မဂဒင်းမီယာသီးလို့ခေါ်ပါတယ်။တော်တော်များများကတော့ဒီအသီးကရေပန်းစားပြီးသားဖြစ်တဲ့အတွက်ကြောင့်သိပြီးကြမယ်ထင်ပါတယ်။အသီးလေးတွေခူးနေတော့မှာတော့ကျွန်တော်တို့ channel ရဲ့လှပတဲ့ရှုခင်းလေးတွေကိုလိုက်ပြပေးချင်ပါတယ်။အသီးလေးတွေခူတာတောင်တဝက်ကြော်လောက်လေးရပြီဆိုတော့ဒီလောက်နဲ့ပဲရက်ပြီးတဲကိုပြန်လာခဲ့လိုက်ပါတယ်။ရင်တွေလည်းဆူလာပြီဆိုတော့အမောပြေ coffee လေးဖောက်တောက်လိုက်ပါဦးမယ်။အခုအသစ်ထွက်ထားတဲ့ Premier Drip Coffee ကထုတ်ပိုးမှုပုံစံကတော်တော်လေးကို Premier ဆန်ပါတယ်။ coffee တုပ်လေးကိုဖောက်လိုက်တာနဲ့အထဲမှာရေစစ်အိတ်လေးကိုတွေ့ရမှာဖြစ်ပြီးလက်ကင်ခွင်းလေးလည်းပါဝင်ပါတယ်။ coffee ဖြော်ဖို့အတွက်ကိုတော့လက်ကင်ခွင်းတစ်ဖက်ကိုဆွဲဖြန့်ပြီးဖန်ခွဲတစ်ဖက်မှာချိတ်ကရင်တွေပစုကိုဆက်ဝိုင်းပုံစံအတိုင်းဖြည်းဖြည်းချင်းထည့်ပေးရမှာဖြစ်ပါတယ်။ရှမ်းပြည်နယ်တောင်တန်းတွေကနေထွက်တဲ့100% Arabica Coffee သီးကနေထုတ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဖြော်နေရင်းနဲ့မှအနံ့လေးမွေးပြီးဆွဲဆောင်လို့နေပါတယ်။ကျွန်တော်အိမ်ပြန်ရောက်တဲ့အခါမှာတော့နည်းနည်းလေးမှောင်စားပြူလာပြီဖြစ်ပါတယ်။အသီးလေးတွေကိုတော့အပြင်ခွန်ကိုအရင်ဦးဆုံးချုပ်ကအထဲကအစစ်လေးတွေကိုထုတ်ထားလိုက်ပါမယ်။အခုလိုအသီးစုံနေတော့မှာတော့အပြင်ခွန်ကခွာရလွယ်ကူပြီးအထဲကအစစ်ကတော့အရန်ကိုမာပါတယ်။ရရှိလာတဲ့မဂဒင်းမီယာအသီးဆန်လေးတွေကိုပုံမှန်တိုင်းဆိုရင်တော့မလော်ခင်မှာအနည်းဆုံးတစ်ပတ်ကနေလချီပြီးတော့လေတလက်ခံကအချောက်လန်တာမှာဖြစ်ပါတယ်။ကျွန်တော်ကတော့မှောင်လဲမှောင်သွားပြီဆိုတော့ဒီနေ့တညကိုလေတလက်ခံတာလိုက်ပါတယ်။နောက်နေ့မနေ့ရောက်တဲ့အခါမှာတော့မနေ့ကလေတလက်ခံတာတဲ့မဂဒင်းမီယာအသီးလေးတွေကိုလော်မှာဖြစ်ပါတယ်။ဒီနေ့ရဲ့နေ့တစ်နေ့အစကိုတော့ coffee လေးတစ်ခွက်နဲ့ပဲအစားပြုလိုက်ပါမယ်။အဲဒါကြောင့်ဘာမှမလုပ်ခင်အရင်ဦးဆုံးမီလီမွေကရင်နွေးကိုတည်ထားလိုက်ပါမယ်။ရင်နွေးဆူလာတဲ့အခါမှာတော့ကျွန်တော်မနေ့ကပြောပြခဲ့တဲ့ Premier Drip Coffee လေးပဲတောက်ပါမယ်။အခု Drip Coffee မှာတော့ Light Roast, Medium Roast ဆိုပြီး2မျိုးရွေးချယ်လို့ရပါတယ်။အခုနောက်ပိုင်းမှာတော်တော်များများကကျန်းမာရေးလိုက်စားလာတာနဲ့အတူအခုလိုမျိုး coffee အလွတ်လေးတွေကိုပိုပြီးရွေးချယ်လာကြပါတယ်။ Arabica Coffee စစ်ကိုလည်းတောက်ချင်တယ်တကယ် Premier ဆန်ဆန်နဲ့တဘာဝအရသာစစ်ကိုလည်းလိုချင်တယ်ဆိုရင်တော့အခု Premier Drip Coffee လေးကိုစမ်းကြည့်ဖို့လည်းအကြံပေးလိုက်ပါတယ်။ဒီမဂဒင်းမီယာသီးလေးတွေကိုတော့ကျွန်တော်တို့ကပုံမှန်တိုင်းဆိုရင်အခုလိုခူးဆွတ်ရိတ်သိမ်းပြီးတဲ့အခါမှာစက်ရုံမှာသွားပြီးလော်လေးရှိကြပါတယ်။စက်ရုံမှာလော်တာကမြန်လဲမြန်တယ်လို့အကျက်လဲညစ်ပြီးအရသာလဲပို့ပြီးစားလို့ကောင်းပါတယ်။ဒီနေ့မှာအားလုံးကိုသိစေချင်တာကြောင့်အစအဆုံးရိုက်ပြချင်တာနဲ့တဘာဝအတိုင်းပဲလော်လိုက်ပါတယ်။မြစ်သိမ်းနဲ့စိတ်ရှည်လက်ရှည်လော်လဲရပါမယ်။ကျွန်တော်ဒီနေ့မှာတော့မြစ်သိမ်းရှာလို့မရခဲ့လို့ပါ။နဲဆုံးနိုင်ဝက်ကလော်ပြီးပြီဆိုရင်တော့အခုလိုထူကြည့်လိုက်တဲ့အခါအခွန်နဲ့အသားလေးတွေကတ်မနေတော့ပဲအလွယ်တကူခွဲထုတ်လို့ရပြီဖြစ်ပါတယ်။သူ့ရဲ့ရတာကအခုလိုမျိုးပူပူနွေးနွေးလက်လက်ဆက်ဆက်ဆိုရင်တေချာတီကိုအုံလို့ဆန်းလာတာနဲ့ဆင်တူပြီးအရန်လဲစားလို့ကောင်းပါတယ်။ဒီနေ့ရဲ့ vlog လေးတော့ဒီမှာပဲဆုံးသက်လိုက်ပါတယ်။ဆုံးလေးကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်ရက်ဒီမှာပြန်လည်ဆုံတွေ့ကြပါမယ်။ကျွန်တော်ကတော့စောအိုင်းစေးပါ။